လူအခွင့်ရေးဟာလူတွေနဲ့သာဆိုင်ပြီးခွေးတွေနဲ့ဆိုင်တယ်ခွေးဟုဆိုလျင်တော့ဖြစ်ခွေးအခွင့်ရေးနဲ့အညီကာကွယ်ပိုင်ခွင့်ရှိမှာဖြစ်ပါကြောင်းပါဇက်သေးလေထဲ့ပြောခွင့်ရှိပါကြောင်းမာအလာဖက်စစ်မိစ္ဆာအုပ်စုကိုတတိပေးလိုက်ပါတယ်ခင်ဗျာအဲ့လိုအားလုံးမင်္ဂလာပါထုံးစံနဲ့ကျွန်တော်ကတော့ဒေးဗစ်ပါတော့ကျွန်တော်လည်းဒီကိုအားပေးတဲ့မောင်နှမတွေစောင့်ကြည့်နေမောင်နှမတွေတော်တော်လေးအားနာတယ်ကျွန်တော်ဘီလိုတင်ပေးတဲ့အချိန်နဲ့ပုံမှန်မရှိတဲ့ဂျားတွေကမှဒီဂျားတွေကျွန်တော်ဘီလိုမတင်တာလည်းနှစ်ရက်သုံးလောက်ရှိပြီဆိုတော့တော်တော်လေးလည်းအားနာတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ကတော့ဒီနေ့တနေ့တာအတွက် Facebook မှာတော်တော်လေးတရေအမှားတွေဖုံးလွှမ်းတဲ့ကိစ္စလေးနဲ့ပတ်သက်ပြီးတော့ဒီနေ့လေးရှာရှိပြီးတော့ပြောစရာလေးလည်းရှိတယ်အဲ့တော့အဓိကအကြောင်းရင်းကတော့ဒီနေ့မှလှုပ်သွားတဲ့ငလျင်နဲ့ပတ်သက်ပြီးတော့ line ပေါ်မှာစစ်ကောင်စီ lobby ဘက်တွေကဖြတ်နေတဲ့ဟာတွေကတော့ဒီငလေးလှုပ်ခတ်မှုကြီးရတာကျွန်တော်တို့စစ်ပွဲကြီးဖြစ်လိမ့်မယ်ဆိုတော့စစ်ပေးရှောင်တွေကြောက်လင့်နေကြတဲ့ဒေသမှာရထုတ်လင့်နေရတာရှိတယ်ဒီကြားထဲမှာဒါကျွန်တော်တို့ညနေ6နာရီခွဲရမှကောင်းကင်မှာဖြစ်သွားတဲ့အလင်းတိုင်းကိစ္စနဲ့ပတ်သက်ပြီးတော့ဒုလောဒုလောစကားတွေအများကြီးပေါ့နော်ဗီဒီယိုဖိုင်တွေတက်လာတာကတော့ဒီနျူကလ িয়ার ကိစ္စတွေဘာညာနဲ့ဆိုတော့ပြည်နယ်ဘက်တွေမှာစစ်ပေးရှောင်တွေငကိုတွေကမအားလာရင်လေရင်တန်းကြားရင်တော့မှပြည်ရလွားဖြစ်နေအချိန်မှာဒီလိုမျိုးဒီပေါ့ပွမ်းလေးစဉ်ဗီဒီယိုတွေဒီတရေအမှားတွေဖုံးလွှမ်းတဲ့ကိစ္စတွေမှာစီပေးဆောင်ရေတော့တော်တော်လေးကိုအခက်အခဲဖြစ်စေတယ်ဘောတော့ဒီကျွန်တော်တို့ညနေရဒီနေ့လှုပ်ခတ်သွားတဲ့ဒီငလျင်ကိစ္စနဲ့ပတ်သက်ပြီးတော့စစ်ပွဲကြီးဖြစ်မယ်ဘာညာလေးဒါစစ်ကောင်စီဘက်ကတရေမားတွေကြီးထဲနေရဆိုတော့တနေ့တလောက်လေးဒါကျွန်တော်တို့ချင်းချင်းပြီးတော့ရုံကြပါလို့ပြောခြင်းနဲ့မာလာအကြိုက်ဒီဘောတော့ကျွန်တော်တရေဖုံးတဲ့ကိစ္စတွေအဲ့တော့ကျွန်တော်ဒီကြားထဲမှာဒါမာလာကလည်း73စီရှော့ချရေးတွေနဲ့ဒါကျွန်တော်တို့အားလုံးစပိန်စီးကြပါဆိုပြီးဒါကျွန်တော်တို့မီးတော်မှပုံမှန်မလာတဲ့ကိစ္စကိုစပိန်စီးကြပါဆိုတော့အဲ့တော့ကျွန်တော်ဘေးနားမှာချပြထားတဲ့ပုံလေးရအတိုင်းပဲသူတို့လေးများနဲ့ရောက်ကိုအရှင်ဆုံးစပိန်ပေးစီလိုက်ရင်တော့ကောင်းမနေတူတယ်ပြောနော်အဲ့တော့ကျွန်တော်ဒီနေ့နောက်မှာအဓိကကျွန်တော်ဗီဒီယိုလေးတင်ပေးချင်တာကတော့ကျွန်တော်တို့စစ်ကောင်စီဘက်ကတော်တော်လေးကိုကြောက်လန့်ကြဖြစ်နေတာကျွန်တော်မြမတမ်းမှာလွှင့်နေဇလန်းတူမာတော်မှာဒီစကတ်ပြောလေးတွေမှာခွေးဆွေစကလုံးပိုင်တော့ဖြစ်ထားတဲ့ပုံစံမျိုးတွေလက်သုံးချောင်းထောင်ထားတဲ့ပုံတွေပိုင်တော့မှနည်းလေးဝါးထားတယ်ဆိုတော့အကြောင်းလေးတွေကိုဖောက်တဲ့ပြန်ချထားတယ်ငွေမောင်းတဲ့မီဒီယာခွေးအခွင့်ရေးလိုက်နိုင်သူကြီးဆိုတော့ကျွန်တော်အရင်နောက်တော့ကောင်းတဲ့ဆောင်းပါလေးအမလေးစားတော်လေးပါမယ်ဒီနောက်မှလည်းဒါကျွန်တော်မောင်နှမတွေမပြေးအောင်လို့ဒါကျွန်တော်မလေးရတင်ပေးတဲ့ဗီဒီယိုလိုပဲကိုရိုးရဲ့အုတ်ဆွေတချင်းလေးနဲ့ပဲကျွန်တော်အဆုံးသတ်ထားတယ်ဆိုတော့ကျွန်တော်အဓိကပြောချင်တာကတော့ဒီကိုမင်းမောင်ကွန်ရဲ့ဒီကျွန်တော်တို့ကိုကျော်ရဲ့ဒီဂီတာလေးကကံပေးလေးကဒီလားပုံဆိုရင်တော့ပြီးပြီပေါ့နော်အဲ့တော့လောလောဆယ်တော့တင်းချောင်ချောင်ရောက်ပါပြီဆိုတော့တနေ့ကျွန်တော်လေးကတွားရောက်ပြီးတော့အားပေးကြပါဦးကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်ခဏခဏ speaker လုပ်ပြီးနေကြတိုင်းပဲတော်လိုင်းရေးမှာကျွန်တော်မောင်နှမတွေနိုင်တလောက်လေးကိုနိုင်ရနိုင်ရလေးတွေဝိုင်းဝန်းပြီးတော့ကိုပေးကြပါအောင်လှူပေးကြပါအောင်ပို့ပြီးတော့လည်းကလစ်ပေးကြပါအောင်လို့ပြောနေနောက်မှလာဒီနေ့ကျွန်တော်တို့တို့သုံးလေးပေါ့လောက်ရှိတဲ့ရတာစုံဝမ်းမဲ့ video file လေးကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ခွေးခွင့်ရေလိုက်နာသူကြီးခေါင်းစဉ်ကတော့လှပြီဒီဇင်ဘာလ10ရက်နေ့ဟာကမ္ဘာကုလသမဂ္ဂကသတ်မှတ်ပေးထားတဲ့အပြည်ပြည်ဆိုင်ရာလူအခွင့်အရေးနေ့ဖြစ်ပါတယ်ခု2022ခုနှစ်မှာကြာရောက်တဲ့84နှစ်မြောက်အပြည်ပြည်ဆိုင်ရာလူအခွင့်အရေးနေ့အထိမ်းအမှတ်ဖြစ်နေပြည်တော်ပိုင်းကျင်းပတဲ့အခမ်းအနားကိုမြန်မာစစ်ကောင်းဆောင်မာအာလာတက်ရောက်ပါတယ်သူနဲ့ဘာမှမနိုင်ငံကိုလူအခွင့်အရေးလေးစားလိုက်နာတဲ့လူအဖွဲ့အစည်းဖြစ်ဖို့သက်ဆိုင်သူအားလုံးကိုဝိုင်းဝန်းဆောင်ရွက်သွားကြရန်အလေးနဲ့တိုက်တွန်းပြောကြားသွားပါတယ်တဲ့ဟုတ်ကဲ့ဒါစကားဒါပြင်2008ခုနှစ်ခြေဦးရမြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်ကိုဖွဲ့စည်းထားပြီးလူအခွင့်အရေးချိုးဖောက်တာတွေကိုကာကွယ်ထိန်းသိမ်းခြင်းနဲ့အသိပညာပေးတာတွေဆောင်ရွက်နေပါကြောင်းလဲဒင်းကပြောကြားသွားခဲ့ပါတယ်။ရှင်းကြောင်းမရှိဘူး။စင်မော်တက်တဲ့ဘီဟမ်ရာတွေပြောတာ။ဒီသတင်းအကြောင်းကိုလူမှုကွန်ရက်စာမျက်နှာကနေတဆင့်မှတ်မထင်တွေးလိုက်ဖတ်လိုက်ရတော့ကဒီဒါဂလန့်စိတ်ထဲမှာဖြင်းကနေဖြစ်သွားပါတယ်။အဲ့ဒါတိုင်းပြည်လုံးကိုပြာကြအောင်လှုပ်လူအတိတ်ပဲကိုရเสียမှရှိအောင်လှုပ်နေတဲ့သူကပါကြတဲ့စကားပြောထွက်တာမူဟုတ်တယ်မာအာလာတောက်ခွက်ကြီးသားလေနားမှာအလွဲတကူရှိနေဖနက်နဲ့ဘဲပြန်ညာပြန်ဖြစ်ရိုက်ပြီးတော့နင်းပါဇက်ကထွက်ရမယ်စကားလားလို့မေးလေမေးရိုက်လေရိုက်ဆိုသလိုမေးရိုက်လိုက်ချင်ပါရဲ့ဗျာဗါရီလူကြားလို့မှမတော်မတန်မရာစကားတွေခွေးပါဇက်ကနတ်စကားထွက်တည်နေပါပဲဟုတ်တယ်အဲ့လိုပြောပါမှာနော်အကြောင်းတိုက်ဆိုင်လာတော့သူတို့ကိုသူတို့ခွေးမှန်းသိတဲ့အကြောင်းလေးကြားညက်ပြီးတော့ကြောညာဝင်ထိုးပေးဖို့ဒီတာဂလန်တယောက်တတိယလိုက်ပါရဲ့ဗျာဟာလေ Facebook စာမျက်နှာပေါ်မှာ Facebook မိတ်ဆွေတယောက်ကသူ TV ကြည့်မိတဲ့အဖြစ်ပြက်လေးတစ်ခုကိုရေးတင်ထားတာဆက်တော့နားထောင်ကြည့်လိုက်ပါဦးအဲ့ဒါရေးအဲ့ဒါဟာလေးကိုဒီတာဂလန်မှာသဘောတွေခွေပြီးတော့ပြန်ဖောက်တယ်ခြင်းစိတ်ကပြင်းပြနေလို့ပါဗျာဒီလိုဗျာအဲ့တရသားမှာဗီတာဂလန်ရဲ့မိတ်ဆွေကြီးဟာသူ့အိမ်မှာရှိတဲ့ TV ကိုမီးလာတဲ့အခိုင်းနဲ့လဲကြုံကြိုက်နေတာကြောင့်ခွင့်ကြည့်မိပါတဲ့ဗျာ
မာအားလာတယောက်ယူကြောင်ကြောင်ပြောပြောနေတတ်တဲ့လျက်စစ်ယထာလျက်စစ်ကားတွေကိုကူတူကူကူအိမ်မက်ထဲတောင်ထဲမက်ပြီးတော့မစည်းဘူးသေးတော့ညာလေတနေ့တခါအလှဲ့ကျမျက်နှာလာလာပြတ်တတ်တဲ့လျက်စစ်မီးဆိုတာကြီးကိုတော့ဖြစ်လာတော့လာ गाइस အမိရအတုံးချဖို့ကြိုးစားကြသူတွေကြီးဖြစ်မှာမလွဲပါဘူးဒီဘီကဇလန်းစီးတခုလာနေတဲ့အဲဇလန်းကိုစိတ်ဝင်စားတာမဟုတ်ပဲပါတဲ့ဇက်ကောင်တွေပြောစကားတွေကအချက်တစ်ချက်ထိရထိရဖြစ်သွားတာကိုသွားပြီးတော့စိတ်ဝင်စားမိတယ်တဲ့ဟဲ့ဖိုးအဲဇက်ကောင်နာမည်ခေါ်တန်ကအပြည့်စုံထွက်မလာဘူးရှေ့ကဖိုးဝဲပါတန်ပြောက်သွားပြီးဆက်ပြောတဲ့အကြောင်းအရာစကားတမ်းပဲဆက်လိုက်လာတဲ့တနေရမှာအမေဖြစ်တဲ့သူကသူ့သမီးအခန်းမှာအကြီးကြီးအတန်ကြီးထွက်နေလို့အကားခောက်ပြီးမေးတယ်အဲ့သမီးခန်းထဲဘာလုပ်နေကြလဲတကြစ်ကြစ်နဲ့ဆိုပြီးမေးတယ်ပေါ့ဗျာဒီတော့သမီးဖြစ်သူကအခန်းထဲကနေပြန်ပြောတယ်ဘာမှမဟုတ်ဘူးမေဒီမှာအတန်ပြောက်သွားတာပေါ့နော်အဲ့ဒါလေးဘီရိုကိုကောက်ချစ်နေတာလို့အဲ့ဒါမှလည်းသကလုံးတစ်လုံးကိုဖျက်ထားတယ်ဒီတော့မှပီတာဂလန်ရဲ့ Facebook မိတ်ဆွေကြီးလေ TV ဇလန်းကအပြောနဲ့အပြောက်ကိုချိတ်ဆက်မိပြီး live ဖျက်ထားတဲ့သကလုံးကခွေးဆိုပြီးသကလုံးဖျက်တာကိုအတိတ်ပဲ follow ရခဲ့ပါတဲ့ဗျာမာလောဒါအကြောက်တာခွေးဆိုတော့ကြောက်ကြလေးဇက်ကောင်တမင်အဖျားဆုခေါ်တာကိုလေပိုးခွေးလို့ဟောထုတ်၍ရရှိကြောင်းပါတယ်ခမညာခွေးဆိုတဲ့စကလုံးကမင်းတို့ကိုခေါ်ကြောင်းပြီးတော့အတန်တော်မှမကြောက်ဘူးကြီးရဲ့အနာဘုံဒုတ်ကြသလိုဆက်ဆက်ခါနာစီအောင်ဖြစ်သွားပုံကိုတတိယတော့ဒီတာဂလန်တယောက်သဘောတော်ခွေးမိပါတော့လေဗျာဒီကြောင်းကိုငွေမောင်းတဲ့ပြိသက်ကြီးလဲတိပြီးတော့ကလက်ခုပ်လက်ဝါးတီးပြီးတော့ဟောကိုလောက်ကြစီမယ်လို့ယုံကြည်မိပါတယ်ဗျာအဲ့ဒီပို့ဆောက်ကကွန်မန့်တွေရလဲစိတ်ဝင်စားစရာကောင်းတာကြောင်းမို့လို့ဒီတာဂလန်တယောက်တည်းကြိတ်မခံစားပဲပြိသက်အများစုကိုသာဓုခုံနိုင်အောင်မျှဝေလိုက်ခြင်းပါသေးတယ်ဒီလိုဗျာဒီဗီဇလန်တွေတွေကတချို့စကားပြောကန်းနေမှာငွေ3သိန်းပေးသမှာဒီနာကလူ3ယောက်ဖြတ်သွားတယ်စသဖြင့်ပေါ့လက်3ချောင်းထောင်ပြီးတယုတ်ဆောင်တာမျိုးပါသွားရင်ထောင်ထားတဲ့လက်ချောင်းတွေကိုမုံဝါးပြစ်လိုက်တဲ့ဗျာဩမဟာလာနဲ့အဖုံးပါရည်ရဲ့လက်3ချောင်းထောင်ဆန္ဒပြသူတွေတယောက်ဒါအကျောက်နဲ့ကောင်းအောင်ချိန်ပြစ်ဟန်စီတက်ပြထောင်ချထားဝန်းတဲ့သူတွေကအဲ့ဒီလက်သုံးချောင်းထောင်ထားတဲ့ပုံရိပ်တွေကိုတော့ဆိုင်းဆိုင်မဆိုင်ဆိုင်မြင်ရတဲ့တက်သည့်မရှိကြပါဘူးလေဗျာဒီပြန်ပြန်ထွက်အောင်ကြောက်ရွံ့နေကြပုံပဲဒါပဲလေဆင်ဖြူမျက်နှာဆင်မဲမကြည့်ဝွန်းဆိုတဲ့စကားလိုပါပဲမန္တာလှုပ်တဲ့သူနဲ့မလှုပ်တဲ့သူကရေရှိမှာကိုခံအားဟာစကားပြောလာပြီးဖြစ်ပါတယ်ဒါတော့ခယူသင်းဆွဲနေတဲ့ဆင်ဖြူတွေကိုနေတိုင်းကြည့်ရဲဖို့ကြင်ထားကြတဲ့ဆင်ဖြူများရှင်နေနော်ပြောလိုက်သေးတယ်ပီတာဂလန်တယောက်ဘာတွေးမိသလဲဆိုရင်အကြခင်မှာပဲမာအာလာဖက်စစ်မိစ္ဆာအုပ်စုကဘုံဘုံလေးကြတော့မယ်ဆိုတာပါပဲဟုတ်တယ်အမှန်ပဲဂျန်နဲ့အောင်ပွဲဒီလိုတရိပ်ရိပ်တက်နေတဲ့နိုင်ငံရေးတိုက်ပွဲတွေလက်နက်ကန်တိုက်ပွဲတွေကိုခဏအသာထားဘယ်တုန်းကဘာအတွက်ဘယ်မှာပြောခဲ့လောက်ခဲ့မှမသိတဲ့အကြောင်းအရာတွေစကလုံးတွေအပေါ်မှာတော့ရင်မဆိုင်ဝုန်းလောင်အောင်ကြောက်သေးပါနေကြတာဖြစ်မြင်မကောင်းအောင်ပါပဲခွေးဆိုတာဒီလိုမိစ္ဆာအုပ်စုကိုညှို့မှန်းလဲသိကြလို့မကြားဝန်ကြပါဘူးလွတ်လပ်ရမယ်ညီညွတ်ရမယ်တရားမျှတရမယ်ဆိုတဲ့ຫນွေဦးတော်လန်ရဲ့သင်္ကေတထောက်တိုင်းလက်သုံးချောင်းရဲ့အတိတ်ပဲကိုလဲသိလို့ရင်မဆိုင်ဝန်မမြင်ဝန်ကြတာပါပဲဒါတွေကိုမြင်နေရကြားနေရတိုင်းဖက်စစ်မိစ္ဆာအုပ်စုကသူတို့အယုံကိုသူတို့ဒေဒေချာချာမြင်နေရပြီဖြစ်ကြောင်းတက်တည်ပြနေတာပဲလို့သာဆိုလိုက်ခြင်းမှာကြောင်းဒီတာဂလန်တယောက်အတွေးခြေဆန့်လိုက်မိပါတယ်ဒါအပြင်နောက်အရေးကြီးတာတစ်ချက်ကတော့အပေါ်အစပိုင်းမှာပြောခဲ့တဲ့သတင်းလို့ပေါ့ခင်ဗျာလူအခွင့်အရေးကလူတွေနဲ့သာဆိုင်ပြီးခွေးတွေနဲ့ဆိုင်ပေမဲ့ခွေးဟုဆိုရင်တော့ဖြစ်ခွေးအခွင့်အရေးနဲ့အညီကာကွယ်ပိုင်ခွင့်ရှိမှာဖြစ်ပါကြောင်းဗဇက်သေးလေထဲ့ပြောခွင့်ရှိပါကြောင်းမာအာလာဖက်စစ်မိစ္ဆာအုပ်စုကိုတတိပေးလိုက်ပါတယ်ခင်ဗျာနောက်အဲ့တော့ကျွန်တော်တို့ရန်နာဟုတ်လို့ကောင်းတယ်ဗောဒါကျွန်တော်တို့ဒီလိုမျိုးအစေးဒီပုံစံဆောင်းပါးလေးတွေဒါကျွန်တော်တို့ဝင်မောင်းတဲ့မီဒီယာတို့မြေလက်အတန်တို့ဒါကျွန်တော်တို့ donation voice တို့ဒီလို Facebook page ရာဒါကျွန်တော်တို့တပတ်တစ်ခါမှထွက်တဲ့ဟာလေးတွေပေါ့နော်ဒါကျွန်တော်မော်လမတဲ့အချိန်ရတယ်ဆိုရင်လည်းဝင်မောင်းတဲ့မီဒီယာကိုသွားပြီးတော့ like and subscribe လေးလုပ်ပေးလို့ရတယ် YouTube မှာလည်းတို့ရဲ့ channel လေးတွေရှိတယ်ဆိုတော့ကျွန်တော်တို့ကမှဒါမျိုးလေးတိတ်မသိရသေးဘူးပေါ့နော်တို့များကျွန်တော်မော်လမတွေသိမှာပေါ့ဒါကျွန်တော်တို့ဘယ်သူမှလည်းမြမဒါဗျံပရာတွေပြောတာတွေကိုစိတ်ဝင်စားမှမဟုတ်ဘူးဆိုတော့
ဒါသူတို့ပြောပြမှာပဲဒါကျွန်တော်တို့သိရတာစစ်ကောင်စီကသူတို့လေးကိုကြောက်လန့်နေရပေါ့ဒီခွေးဆိုတဲ့စကလုံးတွေကိုဖျက်ထားတဲ့ပုံစံမျိုးတွေကျွန်တော်လက်သုံးချောင်းထောင်ထားတဲ့ဗီဒီယိုဖိုင်တွေပါရင်ရုပ်ရှင်ထဲမှာတော့မှဒီဇလန်းတူတွေမှာတော့မှလက်သုံးချောင်းထောင်တဲ့ဟာတွေပါရင်ဝါပြက်တဲ့လူတွေဆိုတော့တော်တော်လေးကိုဒါကျွန်တော်တို့စစ်ကောင်စီရဲ့ကြာချောင်းအောင်အချိန်အတိတ်တော့မဝေးတော့ပါဘူးအဲ့တော့ကျွန်တော်မွန်မမရတဲ့စိတ်တမကြပဲနဲ့အတင်းထားပါလို့ကျွန်တော်ဆက်ပြီးတော့ပြောချင်တယ်အဲ့တော့ကျွန်တော်မွန်မမတွေကလည်းချုပ်ကြီးရတင်တည်းရမတင်တည်းရเนาะတင်တာတည်းမလာတာတည်းရလို့ဆိုတော့တက်နိုင်တယ်လို့ထင်တာကျွန်တော်တို့အချစ်ပေါ့မသွားကြပါနဲ့လို့ပဲကျွန်တော်ပြောနေတယ်ကျွန်တော်ကတော့မနဲ့ဖြန့်ချမှာပဲဒါကျွန်တော်ကိုပုံမှန်အားပေးကျင်းနေမွန်မမတွေရှင်းမောက်ကိုဒီဘီကောချုပ်ကြီးနေ့စဉ်အတုံးတော်ခံကိုကျွန်တော်ပြန်လိုက်ခဲ့ပါဘူးเนาะဒီနေ့ခေါ်ဒီနောက်ပါဘာဘာစီးလေးစပီဒီ We'll be right back.